ကိုကြီးငယ်ပြောနေရနော်စကန်ဖက်လိုက်တဲ့အချိန်မှာလေတန်လေးကိုကြားရမယ်လို့မမျှော်လင့်ထားအောင်မလားဒီနေ့ကငယ်တို့နှစ်ယောက်ရဲ့ချစ်သူတက်တန်၄နှစ်ပြည့်ရဲ့နေ့လေးနော်စတွေ့ရဲ့နေ့ရစပြီးခုချိန်ထိသစ္စာရှိရှိနဲ့ငယ်ပြီးနာမှာနားလည်မှုပြည့်နဲ့အကိုလိုရောတငယ်ချင်းလိုရောချစ်သူလိုရောနောက်ဆုံးအဖေတယောက်လိုပါငယ်အပေါ်ဂရုတစိုက်နဲ့ချစ်ပေးနေတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်၄နှစ်အတွင်းမှာငယ်လက်ကိုတွဲပြီးခက်ခဲတဲ့အရာတွေကိုရင်ဆိုင်ကြောဖြတ်ပေးခဲ့တဲ့အတွက်လည်းထပ်ပြီးကျေးဇူးတင်ပါတယ်နေရောက်သူစိတ်ကူးထားတာတွေကိုလည်းပုံဖော်ဖို့အတွက်ငယ်ပြီးနာမှာရှိနေပြီအောင်နော်ဒီချစ်ကြတဲ့ငယ်တို့နှစ်ယောက်ရဲ့ကံကြမ္မာဘယ်လောက်နှစ်တွေထိအတူတူရှိနိုင်မလဲဆိုတာအတိအကျမပြောနိုင်ဘူးလေအဲ့အတွက်ကြောင့်အတူတူရှိနေတဲ့ဒီလိုနေ့မျိုးမှာငယ်ကကိုကြီးကိုရမ်းချစ်တယ်လို့ပြောချင်တယ်ကိုကြီးလည်းဘဝမှာငယ်အပြင်ချစ်ခဲ့ဘူးတဲ့သူရှိရမှာပါလူတွေကလေကိုယ့်အပေါ်ဘသူကဘလောက်ချစ်ပြီးဘလောက်နားလဲပေးနိုင်လဲဆိုတာကိုယ်တိုင်ကလွယ်ပြီးဘသူမှသိချာမသိနိုင်ပါဘူးအဲဒါကြောင့်ငယ်ကိုကြီးပေါ်ချစ်ပြီးနားလဲပေးနိုင်တာတွေကကိုကြီးအတွက်ကောင်းဆုံးဖြစ်ချင်မှဖြစ်နေလိမ့်မယ်ဖြစ်နေရင်လည်းဖြစ်နေလိမ့်မယ်ဒါကတော့ကိုကြီးကိုယ်တိုင်ပဲသိချာသိမှာပါငယ်ဘက်ကတော့ငယ်ဘဝမှာယောက်ျားတစ်ယောက်ကိုပေမေပပန်းနဲ့အမားတွေကိုခွင့်လွှတ်ပြီးဆက်ချစ်နေပြီးတာကိုကြီးတယောက်တည်းပဲရှိရပါဘာကြောင့်လဲဆိုရင်အမားတွေကိုပြင်ဆင်ပြီးထပ်မဖြစ်အောင်နေပေးခဲ့တယ်ပြီးတော့ငယ်ပေါ်မှာလည်းတကယ်စိတ်ရင်အစေတနာပြည့်နဲ့ချစ်ပေးပြီးအမြဲတမ်းငဲ့ညာတတ်တဲ့ငယ်သိချရတဲ့ကိုကြီးဖြစ်နေလို့ပါကိုကြီးသဘောကျတဲ့ပုံစံမျိုးကငယ်လိုမိန်းမမဆန်တဲ့ပုံစံမျိုးမဟုတ်ဘူးမလားငယ်သိပါတယ်ဒါပေမဲ့တဖြည်းဖြည်းနဲ့စိတ်ရှိရှိပြန်လာလိုက်တာအခုဆိုဒီအတန်လေးကိုကြီးကြားဘူးမလားပန်းတွေလည်းကြိုက်တတ်နေပြီကိုကြီးရေခေါင်းဝင်လေးတွေလည်းဝတ်တတ်နေပြီမိန်းကလေးတချင်းတွေနဲ့လည်းဆွေတတ်နေပြီအရင်ချစ်လားလို့မေးရင်တောင်မှချစ်တယ်လို့မပြောတတ်တဲ့ငယ်ကအခုဆိုရင်မမေးပဲနဲ့တောင်အရင်ချစ်တာပဲကိုကြီးရေလို့ပြောတတ်နေပြီလေတငယ်ချင်းတွေကြားမှာငါချစ်သူကဘသူပါဆိုပြီးထုတ်ပြပေးနိုင်တဲ့အရေးချင်းတတိလေးတောင်ငယ်မှရှိမနေတဲ့အတွက်တောင်းပန်ပါတယ်ငယ်တို့နောက်နှစ်တွေမှာအတူတူရှိနေဖို့အတွက်ကချစ်နေဖို့ရယ်နောက်ပြီးဂျမ်းမာနေဖို့လည်းလိုတယ်နော်သေလို့ရှိတတ်တဲ့ကိုကြီးကမတည့်ရတွေကိုလည်းရှောင်ရမယ်နော်ဒီနေ့ငယ်ပေးရဲ့လက်ဆောင်လေးကတန်ဖိုးအကြီးမဟုတ်ပေမဲ့ကိုကြီးအတွက် limited edition လေးနော် Happy anniversary ပါကိုကြီးရေစိတ်ကူးတဲ့အတိုင်းဖြစ်ချင်တဲ့ဘဝလေးရအောင်အတူတူကြိုးစားကြမယ်နော်